အဲ့ဒါမပြေကွာစစ်တပ်တော့ပြအသက်35နှစ်လောက်ဝင်လာမယ်ဝင်လာတဲ့ခါကျအဲ့35 35နှစ်လောက်ဝင်လာတဲ့လူကိုဆက်ရှင်နေပြေချောင်းသွားလက်မထုတ်ခိုင်းလိုက်မယ်။ဒါလေအဲ့ဒီဆိုလို့လုတ်ခိုင်းလိုက်မယ်။လုတ်ပြီးတော့လက်မထုတ်ပြီးသွားတာလည်းသူကအဲ့ဒီမှာနိုင်ငံသားမှတ်ပုံတွေကတ်ကိုသူထုတ်ပေးလိုက်မယ်။ထုတ်ပေးလိုက်တဲ့ခါမှာနိုင်ငံတကာကလာစစ်လို့ရှိရင်ဒီမှာသူကဆက်ရှင်နေပြေ
ဖြစ်တယ်။ဘာမှညင်လို့မရဘူး။သူရဲ့တောင်းဝင်ရဆွဲမှာလဲ၁၈နှစ်နဲ့ဝင်လာတာပဲ။အကုန်လုံးက complete ဟိုလဲစနစ်ကြလိန်ထားတာပေါ့နော်။အဲ့လိုလိုမျိုးဖြစ်တယ်။